ဒီစီစီယာဆိုလို့ရှိရင်တော့တဘာဝပစ္စည်းတွေရဲ့လူကျန်းမာရေးကိုအကျိုးပြုပုံတွေကြောင့်တင်ဆက်ပေးတဲ့အစီအစဉ်ပဲဖြစ်ပါတယ်။ဒီတစ်ပတ်ရဲ့အစီအစဉ်မှာဆိုလို့ရှိရင်တော့ဒါလူရဲ့ကျန်းမာရေးကိုထောက်ကူပြုတဲ့တဘာဝပစ္စည်းတွေအများကြီးနဲ့ပေါင်းဆက်ဖွဲ့စည်းထားတယ်။နောက်ပြီးတော့အခုလိုမျိုးပေါ့နော်ဒီဆောင်းရာသီကနေနွေရာသီကိုကူးပြောင်းတဲ့အချိန်ကာလမျိုးမှာကျန်းမာရေးကိုထ
ဒီတစ်ပတ်မှာအဆင်ပြေတယ်ဆိုတော့ဒီတစ်ပတ်မှာထမင်းနဲ့အကြောင်းပြောကြတာပေါ့ မှုရဲ့ဒီထမင်းလေးလှုပ်ဖို့ဆိုလို့ရှိရင်အဓိကလူရကောင်းခြင်းပေါ့နော်နောက်ပြီးတော့ပောင်းဝင်ပစ္စည်းရဲ့အနေနဲ့ဆိုလို့ရှိရင်လည်းသူတွေမှာဒါမြေပဲစီနောက်နှမ်းစာမြေပဲချင်းနောက်အုံဒီစိတ်အဲ့ဒါလေးလိုတယ်နော်ဟုတ်တယ်ကောင်းခြင်းကိုကော်ရီပတ်စာရင်းနဲ့တဲ့ဒီလိုမျိုးနှဲတာတော့တပြန်တလဲလဲနှဲတဲ့အတွက်သူထမင်းလေးလှုပ်ခေါ်တာတဲ့ဆိုပြီးတော့မှုစာထဲမှာဖတ်ဖို့
အချိန်ဖြစ်တော့မယ်เนาะဒီထက်အင်းနေအချိန်ဖြစ်တော့မယ်အခုနောက်ပိုင်းဒီရာသီဥတုတွေပြောင်းလဲလာတော့ဒါဒီထက်ရပူတာပေါ့เนาะအဲ့တော့အဲ့လိုဒီလိုအချိန်ကပုံမှန်တိုင်းဆိုလို့ရှိရင်ဒီခန္ဓာကိုယ်ထဲမှာအပူဓာတ်တွေကျဆင်းပြီးတော့မှာတဲ့အဆီဓာတ်တွေခန်းခြောက်တတ်တဲ့အချိန်မျိုးပေါ့เนาะထမင်းနေထဲမှာပါတဲ့ပစ္စည်းတွေကသူကအပူစားတွေများတယ်နောက်ပြီးတော့စီနိုင်တဲ့သဘာဝပစ္စည်းတွေလည်းဖြစ်တယ်ဒါကြောင့်မလို့ဒီလိုမျိုးပေါ့ခန္ဓာကိုယ်မှာအပူဓာတ်နေပြီးတော့စီခန်းခြောက်တတ်တဲ့အချိန်မှာဒီအပူစားတွေစီနိုင်တဲ့ပစ္စည်းတွေနဲ့လှုပ်ထားတဲ့ထမင်းနေကိုစားလို့ရှိကြတာလို့လဲကျမင်းစားရမှာဖတ်ဖို့ရတယ်။ဟုတ်တယ်။နောက်ပြီးတော့မဟာနရီကွန်ချာစီကျန်းနေမှာဆိုလို့ရှိရင်လေပထဝီပြည့်နေတဲ့သူတွေအားတဲ့ထမင်းနဲ့ကိုစားပေးတဲ့နယ်ဆိုပြီးရှိထားတယ်။နောက်ပြီးတော့ဒီကောက်ညင်းဆိုတာကလည်းမြမယူရအစားအစာတွေပြီးတော့မုတ်လုတ်တဲ့နေရာတွေတော်တော်များများမှာပေါ့နော်။သူကသုံးကြတဲ့ပစ္စည်းဟုတ်တယ်။မရှိမဖြစ်သုံးကြရတယ်။မြမလူမျိုးတွေနဲ့လည်းခွဲမရအောင်အမြဲရှိနေတဲ့အစားအစာတမျိုးလိုလည်းပြောလို့ရတယ်နော်။ဟုတ်တယ်။အဲဒီဥဆုံးပေါ့နော်ယမင်းတို့ပြောထားတဲ့အတိုင်းပဲထမင်းထဲမှာပါတဲ့ပစ္စည်းတွေကောက်ညင်းနေခြင်းတွေနောက်အုံသီးစိတ်စားနော်။အဲ့ဒါရာဆိုလို့ရှိရင်အကုန်လုံးကလူရဲ့ကျန်းမာရေးကိုအထောက်အကူပြုတဲ့ပစ္စည်းတွေဆိုတော့ယမင်းတို့အဲ့ပစ္စည်းလေးတွေအကြောင်းနည်းနည်းချင်းစီဒါပြိတက်ကိုပြောပြလိုက်မယ်ဒီနော်အဲ့တော့ဥဆုံးနေနေဆိုလို့ရှင်ဒီထမင်းနေထဲမှာသုံးတဲ့မြေပဲစီအကြောင်းပြောပြလိုက်မယ်ဒီမြေပဲစီမှာဆိုလို့ရှင်သူကပြေဝစီပါဝင်မှုနည်းတယ်ဒါကြောင့်မလို့ကိုလက်စတရောကိုရောကျစေတယ်ဒါပေမဲ့လို့လူရဲ့ကျန်းမာရေးကိုအထောက်အကူပြုတဲ့ fatty acid တွေကြတော့သူ့စီမှာပါဝင်သေးရဲ့လေဟုတ်တယ်မြေပဲစီမှာကဒီကယ်လိုရီပါဝင်မှုတွေတော့မြင့်တယ်ဒါပေမဲ့ဆိုတော့ယမင်းပြောသလိုပဲမိုနိုမပြေဝစီတွေကပါဝင်မှုများတဲ့အတွက်ကကြောင့်မလို့သူကကိုလက်စတရောတွေကိုရောကျစေတယ်လေ့လာမှုတွေအရဆိုလို့ရှင်တော့မိုနိုမပြေဝစီကတဲ့ဒီအစားအစာတွေပေါ့နော်မိုနိုမပြေဝစီပါတဲ့အစားအစာတွေကနှလုံးသွေးကြောချင်းယောဂါနဲ့လေဖြတ်ယောဂါတွေတို့ကကာကွယ်ပေးနိုင်တယ်တဲ့ဟုတ်တယ်ဟုတ်တယ်နော်ဒီမြေပဲစီပါဆိုလို့ရှိရင်အန်တီအောက်ဆီဒန့်နောက်ပြီးတော့ resveratrol ဓာတ်တွေပါတယ်အဲ့ဓာတ်တွေကြောင့်သူကကင်ဆာနှလုံးယောဂါနောက်ပြီးတော့နှပ်ကြောထိခိုက်မှုယောဂါအဲ့နောက်တစ်ခုကကြတော့အဲဆိုင်မာယောဂါနောက်ပြီးတော့ခန္ဓာကိုယ်ရဲကို virus ပိုးတို့ fungus ပိုးတို့ဝင်နာတွေကိုလည်းကာကွယ်ပေးနိုင်တယ်လေဟုတ်တယ်ပြီးတော့ယမင်းပြောတဲ့ resveratrol ကကြတော့ဒီသွေးကြောတွေက molecule ဖြစ်စင်တွေကိုပြောင်းလဲပေးတယ်အဲ့ဒါကြောင့်မို့လို့ဒီလေဖြတ်ယောဂါကိုလည်းသူကကာကွယ်ပေးနိုင်တယ်နောက်ပြီးတော့မြေပဲစီကကြတော့ hinge hinge ရဲ့တွေကနေအရင်ခံဖြစ်တဲ့အတွက်အပူချိန်ကိုအမြင့်ကြီးထားပြီးတော့ချော်လော့ချက်ပြုတ်နိုင်တယ်လေဟုတ်တယ်နော်မြေပဲစီရဲ့ကျိုးကျေးဇူးတွေကလည်းအဲ့လိုမျိုးကြည့်လိုက်အများကြီးပဲเนาะဒီထမင်းနေထဲမှာကမြေပဲစီကအဓိကအနေနဲ့ပါတယ်ဆိုတော့ထမင်းနေကိုစားမယ်ဆိုရင်ဒီမြေပဲစီကနေရနိုင်တဲ့အကျိုးကျေးဇူးတွေလည်းရနိုင်တာပေါ့เนาะတနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်တော့အနုပညာစံတဲ့လို့ပြောရမယ်เนาะတဘာဝအစားအစာတွေကတမျိုးတည်းစားမယ်ဆိုလို့ရှိရင်တော့အကျိုးကျေးဇူးတွေရရှိတယ်အခုလိုမျိုးအများကြီးပေါင်းစပ်ပြီးစားတဲ့အခါကျတော့အကျိုးကျေးဇူးတွေအများကြီးရတာပေါ့เนาะဟုတ်တယ်အဲ့လိုမျိုးပေါ့เนาะတဘာဝအစားအစာတွေပေါင်းစပ်ထားတယ်လို့ပြောမယ်ဆိုရင်ထမင်းနေမှာပြောစရာအများကြီးရှိသေးတယ်မူရဲ့ထမင်းနေထဲမှာနောက်ထပ်ဘာကောင်းတာရှိသေးလဲဆိုရင်ယမင်းတို့သရီကတုတ်လို့ခေါ်ရဲပေါ့เนาะဒီပစ္စည်းတစ်မျိုးဖြစ်တဲ့ခြင်းရလေထမင်းနေထဲမှာပါလေအဲ့တရီကတုတ်ဆိုတော့မူကြတော့ကြောက်ရယ်ပဲဘာလို့ပြောမှသိသိကြတော့မသိတရီကတုတ်ဆိုတာကြတော့လွယ်လွယ်ပြောမယ်ဆိုရင်အဆက်၃ပါးပေါ့မူရယ်အဲ့၃ခုကဘာကြီးလဲဆိုတော့သူကပိတ်ချင်းရယ်ငရုတ်ကောင်းရယ်ခြင်းရယ်သူတို့ကအပူစာစစ်စစ်တွေဖြစ်တယ်အဲ့တော့ကြတော့သူကပါစကတေစောလို့ခေါ်တဲ့ဒီအစာချေပြတ်မှုအကောင်နှုံစော်ပေးနိုင်တယ်ဒီလိုမျိုးရာသီဥတုအေးတဲ့အချိန်မျိုးမှာဆိုရင်အစာမကြေတာတို့ရင်ပြင်းရင်ကြေတာရဖြစ်တတ်တယ်အစာချေပြတ်မှုအခန္ဓာကိုယ်ထဲမှာအားနည်းနေလို့ပေါ့နော်အဲ့တော့အဲ့လိုအချိန်မှာဒီလိုမျိုးဒီတရီကတုတ်လို့ခေါ်တဲ့နေရာမှာပါတဲ့ချင်းပေါ့နော်ဒီလိုမျိုးပစ္စည်းကိုစားပေးမယ်ဆိုလို့ရှိရင်လည်းဒီအစာချေဖြတ်ဖို့အတွက်ကိုအများကြီးထောက်ကူပြုတယ်လေဟုတ်တယ်နော်အော်ထမင်းနေထဲမှာချင်းလည်းပါရင်နော်အဲ့ဒါကြောင့်မို့မှုကချင်းနဲ့ပတ်သက်တဲ့အကျိုးကျေးဇူးတွေဖော်ပြတာလည်းရှိတယ်ချင်းရကြတော့ဘူးဆက်ဆက်ရတာရှိပြီးတော့ဥနာတေဆိုအားကောင်းစေလို့ဒီအေးပြီးဖွဲ့စည်းတတ်တဲ့ယောဂါတွေကိုနိုင်နေတဲ့နောက်ပြီးတော့ချင်းကအကျောတက်တာအကျောတွေတောင့်တင်းတာဇက်ကျောတက်တာတွေပြီးတော့အဖျားမျိုးမျိုးလည်းတွားနိုင်နေတဲ့အော်နောက်ပြီးတော့ဒီလိုမျိုးဝမ်းမှန်စေတာအစာကောင်းပြီးတော့အစာချေပြီးဝမ်းမှန်စေတာ
အဲ့ဒါတွေကဂျင်းရဲ့အကျိုးကျေးဇူးတွေလေရှိသေးတယ်မူရဲ့ဂျင်းရဲ့အကျိုးကျေးဇူးတွေကသူကဒီကြွက်သားတွေကိုဆိုလို့ရှိရင်လည်းတန်မာပြီးတော့အားကောင်းစေတယ်နောက်တစ်ခုကကြတော့သူကခန္ဓာကိုယ်ကိုအဆီကျစေတယ်ခန္ဓာကိုယ်နာကျင်ကြိုက်ခဲတာတွေလည်းတတ်တာစီရဲ့။နောက်အသက်ရှူလမ်းကြောင်းတွေကိုပိုးဝင်တာတွေကိုသူကကောက်ွယ်ပေးပြီးတော့မှအသက်ရှူလမ်းကြောင်းလည်းအနေရကင်းစီတယ်။ပြောရမယ်ဆိုလို့ရှိရင်သူကယောဂဘောင်းဆောင်ပေါ့နော်။သူကကောက်ွယ်ပေးနိုင်တယ်။အထူးသဖြင့်ဆိုရင်သူကနှလုံးယောဂတို့နှလုံးအစီဖုံးတာအသေးစီဖုံးတာဒီလိုမျိုးယောဂတွေဆိုလို့ရှိရင်လုံးဝမဖြစ်အောင်သူကကောက်ွယ်ပေးနိုင်တယ်။အဲသူ့ရဲ့နောက်ထပ်ပေါ့နော်အရန်အကျိုးရှိတဲ့ချက်ချက်ကဘာလဲဆိုရင်ဒီခန္ဓာကိုယ်ထဲမှာပေါ့ကင်ဆာဆဲတွေဖြစ်မလာအောင်သူကကောက်ွယ်ပေးနိုင်တယ်။ဂျင်းကြောင်းပြောမယ်ဆိုလို့ရှိရင်တော့အများကြီးကြံသေးတယ်။ဒါပေမဲ့အခုဟာထမင်းနေကြောင်းပြောနေတာဆိုတော့ဂျင်းကြောင်းတလောက်ပဲပြောကြတာပေါ့။အာနောက်ပြီးတော့ထမင်းထဲမှာကကျင်းပါတယ်အခုဒီချင်းကဆောင်းကနေပြီးတော့ຫນွေຢາດີကိုကူးပြောင်းနေအချိန်ဆိုတဲ့အတွက်ຢາດີဥတုကပူလိုက်အီးလိုက်နေတော့မမှန်ဘူးပေါ့နော်အာနောက်ပြီးတော့အစာမကြေတာ green မကောင်းတာနောက်ပြီးတော့အဲ့လိုမျိုးပြဿနာတွေကိုဂျင်းကအေးအေးဆေးဆေးနဲ့တော့ဖြေရှင်းပေးနိုင်တယ်တဲ့အဲနောက်ထပ်ပြောရမှာကျတော့ထမင်းနေထဲမှာပါတဲ့နှမ်းเนาะနှမ်းကလည်းသူကလူကျန်းမာရေးအတွက်အထောက်အကူပြုတဲ့အစားအစာတွေမှာပါတယ်အဲအဓိကအဖြစ်ပြောရမယ်ဆိုရင်တော့သူကစီးကျို့ယောဂသမားတွေအတွက်ပေါ့နော်အဓိကအစားသင့်တဲ့အစားအစာတစ်မျိုးလည်းဖြစ်တယ်တဲ့ဘာလို့လဲဆိုတော့သူကသွေးနှင်းကပေါ့နော်တကြားတက်ကိုထိန်းချီပေးနိုင်တယ်နောက်ပြီးဥမယူတန့်စင်ပေးနိုင်တယ်တဲ့နောက်ပြီးသူစီမှာကယ်ဆီယမ်ဓာတ်နဲ့မက်ဂနီဆီယမ်ဓာတ်တွေလည်းပါတယ်တဲ့ဟုတ်တယ်เนาะဒီထမင်းနေထဲမှာပါတဲ့နှမ်းပေါ့နော်နှမ်းမှာဆိုရင်ထမင်းနေထဲမှာရိုးရိုးနှမ်းကောနှမ်းလန့်ကောပါတယ်เนาะအဲ့ဆိုလို့ရှိရင်အဲ့ဒါကိုစားလို့ရှိရင်ဒါနှစ်မျိုးစလုံးရဲ့အကျိုးကျေးဇူးရမှာပေါ့ဟုတ်တာပေါ့ဒါရင်မကသေးဘူးအဲ့ဒါဆိုရင်နောက်ထပ်ပေါ့ထမင်းနေထဲမှာပါတဲ့နောက်ထပ်သဘာဝပစ္စည်းတစ်မျိုးအကြောင်းဆက်ပြောပြလိုက်မလားထမင်းနေထဲမှာပါတဲ့သဘာဝပစ္စည်းအကြောင်းပြောဖို့ကြံသေးရဆိုတော့အုံတီလားအုံတီဟုတ်တယ်အုံတီအကြောင်းပြောရမယ်ဆိုလို့ရှင်အုံတီဆန်ကအစီများတယ်နောက်ပြီးတော့ဒီပြေဝစီများတယ်အုံတီဆန်ရဲ့100ဂရမ်ပါတဲ့သူကအစီပါဝင်မှာ33ဂရမ်လောက်ပါတယ်တဲ့အဲ့ပမာဏကလူတစ်ယောက်တစ်နေ့တာမှာလိုအပ်တဲ့အစီပမာဏရဲ့တဝက်လောက်ရှိတယ်တဲ့အဲ့တော့နောက်ပြီးတော့အုံတီထဲမှာကဒီကိုလက်စထရောကြတော့မပါသလောက်နေတယ်တဲ့အဲ့ဒီအုံတီဆန်100ဂရမ်ပါပဲပေါ့နော်သူကကြတော့ဒီအစီဓာတ်အပြင်နောက်ထပ်တခြားပင်မအာဟာရဓာတ်အနည်းနဲ့ဆိုရင်လည်းကာဘိုဟိုက်ဒရိတ်ဓာတ်တွေက15ဂရမ်လောက်ပါတယ်တဲ့အဲ့ကာဘိုဟိုက်ဒရိတ်15ဂရမ်မှာဆိုရင်သူက9ဂရမ်ကအမြင့်နောက်6ဂရမ်ကကြတော့တခြားအနည်းနဲ့ပါတာပေါ့နော်နောက်အုံတီမှာကသူကသွေးတိုးတို့အရိုးပါတို့အရိုးပါယောဂါတို့အဲ့ဒီဟာတွေကောက်ွယ်ပေးနိုင်တဲ့ဒီပိုတက်ဆီယမ်ဓာတ်လည်းပါသေးရဲ့လေဟုတ်တယ်ဒါရီဘယ်ကမလဲယမေးရဲ့ဒီဗီတာမင်ဓာတ်တွေအနည်းနဲ့ဆိုလို့ရှိရင်ဗီတာမင် C ဗီတာမင် B2 ပြီးတော့ဗီတာမင် B6 အာနောက်ပြီးတော့တန်ဓာတ်မက်ဂနီဆီယမ်နဲ့ဒီကယ်ဆီယမ်ဓာတ်တွေလည်းတော့ပါသေးရဲ့ဟုတ်ပါပြီအခုဆိုလို့ရှိရင်ယမင်းတို့ပြောခဲ့တာကဒီထမင်းနေထဲမှာပါတယ်ပေါ့နော်သဘာဝပစ္စည်းတွေဘလို့ကောင်းကြောင်းတွေကိုပြောခဲ့တာနော်အခုပြောလိုက်တော့မှပဲတေချာပြန်စဉ်းစားကြည့်ရော်လဲဟုတ်တယ်နော်အခုလိုမျိုးဒီအဆီဒက်ခန်းကြောက်တက်တဲ့အချိန်မျိုးမှာပေါ့နော်ဒီအဆီဒက်နိုင်တဲ့အစားအစာတွေကထမင်းနေထဲမှာအများကြီးပါနေရပဲနော်အဲ့ဒီနော်ငငယ်တော့မလို့စာတင်တော့ဆိုလို့ရှိရင်ထမင်းနေထိုးတာတယောက်တည်းလုပ်လို့မရဘူးဒီလိုမျိုးအဆုလိုက်ဖွဲ့လိုက်လုပ်ကြတာဆိုတဲ့အတွက်စီလုံးညီညွတ်ခြင်းကိုပြသတဲ့အစားအစာတစ်မျိုးနောက်ပြီးတော့မြမပွဲတော်တွေကဒီလိုမျိုးပွဲတော်တစ်ခုလည်းဖြစ်တယ်နောက်ပြီးတော့သက်ဆိုင်ရာနေရာအလိုက်ဒီဘိုရဲလာရောက်ရှင်လှုပ်လေးရှိတဲ့အစားအစာလိုလည်းမြင်တယ်เนาะအခုကြတော့ဒီလိုအချိန်လိုမျိုးပေါ့เนาะစောင်းရသည်ကနေနွေရသည်ကိုကူးတဲ့အချိန်မျိုးမှာစားတဲ့နဲ့အစားအစာဆိုတော့တည်သွားပြီမလားတည်သွားပြီဒါပေမဲ့မူရဲ့เนาะအရင်တော့တော့ဟုတ်တယ်သူကမြမရိုးရအနေနဲ့ဆိုတဘိုရဲလာမှာထမင်းနေပွဲလုပ်တယ်ပေါ့เนาะဒါပေမဲ့အခုနောက်ပိုင်းကြတော့ဒီဟိုဘယ်လိုပြောရမလဲ12ရာသီပွဲစည်းတွေမှာလည်းထမင်းနေတဲ့လေးတွေမြမတို့တွေ့ရတယ်เนาะတွေ့လာတယ်ဆိုတော့တစ်နှစ်ပတ်လုံးရတဲ့အစားအစာလိုလည်းပြောလို့ရရတယ်ပေါ့เนาะပြီးခဲ့တဲ့ရက်ပိုင်းကပဲဒါတဘိုရဲလာဖြစ်ခဲ့တယ်ဆိုတဲ့အခါကြတော့ထမင်းနေထိုးပွဲတွေလုပ်တယ်နောက်တော့ထမင်းနေတွေကိုထိုးပြီးတော့လူကြတန်းကြတိုင်းတော့လုပ်ခဲ့တယ်နော်ဟုတ်တယ်ကောက်ဦးပေါ်ချိန်မှာမြမတနိုင်ငံလုံးအနှံ့ပြဒီထမင်းနေထိုးပွဲလုပ်တာပေါ့နော်ဟိုးရှိမင်းဆက်ကလေးကတဲ့နောက်ပြီးတော့ထမင်းနေနဲ့ပတ်သက်ပြီးတော့တိတ်ထတောင်းရှိသေးတယ်တဲ့သူကတဘိုရဲလကုံတူကြမာကထွန်စမြေပေါင်လဲပွင့်တုံစူပန်းငုံမီးပုံရာကုပွဲဆိုပြီးတော့ဆက်စုပ်ခဲ့ကြတာလေဒီတိတ်ထလေးကအားလုံးခြုံငုံပြီးရယ်နော်ဟုတ်တယ်မြမလားဆိုရင်လေတဘိုရဲလအဲရှားဒီအနေနဲ့ဆိုရင်ကုံရာဒီပွင့်တဲ့ပန်းနေဆိုရင်ဒါပေါက်လေပန်းတို့စူပန်းတို့ပွင့်တယ်နောက်တော့မီးလုံရင်လည်းယာကူစားရဲဆိုတဲ့အထိပ္ပယ်လေးနော်အထိပ္ပယ်တော်တော်ရှိရယ်နော်ဟုတ်တယ်အခုကထမင်းနေထဲမှာပါတဲ့ဘဝပစ္စည်းအကြောင်းပြောပြပြီးသားရယ်ဆိုတော့ထမင်းနေထိုးနည်းလေးကိုပြောပြကြမလားထမင်းနေထိုးနည်းကတော့မြန်မာလူမျိုးတော်တော်များများတော့သိကြတယ်နော်ဒါပေမဲ့လည်းဒီစီစီကထမင်းနေအကြောင်းပြောနေတဲ့အစီအစဉ်ဆိုတော့ထမင်းနေထိုးတဲ့အခါပောင်ဝင်ပစ္စည်းတွေကိုဘယ်လိုထိုးနဲ့ဘယ်လိုထည့်တယ်နောက်ပြီးတော့ဘယ်လိုပစ္စည်းတွေပါတယ်ထမင်းနဲ့ထိုးနည်းလေးတွေလည်းဒါနည်းနည်းတော့ပြပြလိုက်မယ်နော်ပြပြမှာပေါ့မှုရငငယ်တော့ကစတင်ခဲ့ရတယ်မှာဆိုလို့ရှိရင်လည်းထမင်းနဲ့ထိုးတာကတဦးတယောက်တည်းကောင်းအောင်နေမရဘူးဒီလိုမျိုးအစုလိုက်အဖွဲလိုက်အားလုံးစီးလုံးညီညွတ်ပြီးတော့ထိုးမှကောင်းတဲ့ထမင်းနဲ့ကိုရတယ်ဆိုပြတင်ထားလေအဲ့တော့ထမင်းနဲ့ဆိုတာကစီးလုံးညီညွတ်ခြင်းကိုပြသတဲ့အစားအစာတစ်မျိုးပဲနော်ဟုတ်တယ်ကဲဟုတ်ပါပြီဒါဆိုလို့ရှိရင်ဒီထမင်းနဲ့ထဲမှာပေါ့နော်ဘယ်ပစ္စည်းတွေကဘယ်လိုအချိုးအစားနဲ့ပါတယ်ဆိုတာကိုဒါပြပြလိုက်မယ်အဲ့ဒီအခါမှာတော်လေးလက်စစ်ကန်းလာတယ်ပေါ့နော်ဒီထမင်းနဲ့ထိုးတဲ့ပစ္စည်းတွေကိုထည့်တဲ့အချိုးလေးရှိတယ်သူကစာချိုးလေးလုပ်ထားတာရေးတာတော့ဒါကဗျာလေးလိုပဲပေါ့နော်အမည်မသိရှေးစာဆိုတူကရေးခဲ့တာတဲ့အဲ့ကဗျာလေးကိုရမင်းရင်ရွတ်ပြမယ်နော်အဲ့ကဗျာလေးကကြတော့
ထမင်းနဲ့ထိုးရံဖို့စာချိုးလို့မာခဲ့မယ်တစိမ့်ဆန်တီကောင်းညင်းရဲ့နဲ့တပိတ္တာစီအမှန်သွင်းပါလို့ဂျင်းကသုံးစိမြေပဲဖြူလို့တစ်ခွက်ကင်းနဲ့အုံတိဆန်အတူဖတ်ပါလို့နှမ်းမပြတ်အင်းင်းနဲ့ရေစင်ကြည်ပထေယိုလက်နှစ်သက်တာပါတွက်စစ်ကချိန်ဆဲသားရဲ့နဲ့ရောနောကလူအများတို့ရဲ့အားသက်လို့ထိုးတဲ့ ဟုတ်တယ်နော်အဲ့ကဗျာလေးတဲ့မှာကထမင်းနဲ့ထိုးရခါမှာထရမယ်ပါဝင်ပစ္စည်းတွေရောပြောထမင်းနဲ့ဘယ်လိုထိုးရမလဲဆိုတာတွေပြောပြသွားတော့အမှုကအချိုးစားတွေဆက်ပြောပြလိုက်မယ်နော်ပြောကြတော့ကောင်းကျင်းဆန်က၄ပြည်မြေပဲ၈၀တာနှမ်းစီဒါမှမဟုတ်မြေပဲစီက၃ပိတ်တာနှမ်းစီကအမဲနဲ့အဖြူစုစုပေါင်း၃၂ကျပ်တာအုံတိစိတ်၂၀တာစားကခွနကျပ်တာဂျင်းက၅ကျပ်တာအဲ့ဒါတွေလူတွေတဲ့ဟု
ပြီးတော့ရေစိမ့်ထားတဲ့ကောင်းကြီးတွေကိုစခါနဲ့ရေစိမ့်အောင်စက်ကမယ်ပြီးတော့မိုးပြဲတဲမှာစီကိုအပူပေးပြီးတော့အုံဒီကိုကြတော့ရွှေအိုးအောင်ရတဲ့အထိကြော်ပြီးတော့စီစစ်ထားမယ်ပြီးတော့အဲဒီစီထဲမှာပဲခြင်းကိုစီတက်ရမယ်အနံ့မွှေးလာတဲ့အထိပေါ့နော်ပြီးတော့ဒီနွမ်းလာပြီဆိုလို့ရှိရင်ရေစစ်ထားတဲ့ကောင်းကြီးစံလေးထည့်ပြီးတသားရောက်မှအရှိနဲ့မွှေးပေးရမယ်စီနဲ့တွေ့ပြီးတော့ကောင်းက
ဒီအဲ့ဘယ်လိုပြောရမလဲထိုးတယ်ပေါ့เนาะရောင်မရဲ့အရှင်ကနေကင်ပြီးတော့မှာသူကထမင်းနဲ့ ဒီအဲ့ဘယ်လိုပြောရမလဲထိုးတယ်ပေါ့เนาะရောင်မရဲ့အရှင်ကနေကင်ပြီးတော့မှာသူကထမင်းနဲ့တွေကောက်ညင်းတွေပေါ့သူကပုတ်ချပေးတယ်ပြီးတော့သူညွှန်ကြားတဲ့အတိုင်းထမင်းနဲ့တွေကိုညှိပေးတယ်အုံသီးဆန်နေအချင်းနေစားတွေထည့်ပြီးတော့ပေါ့เนาะတေးသေးချာချာဒီလူသုံးယောက်အားနဲ့နှဲပေးနှက်ပေးမယ်ဆိုလို့ရှင်ရာသာရှိတဲ့ထမင်းနဲ့တွေကိုရပြီလေဟုတ်တယ်เนาะအများသောအားဖြင့်ကတဘိုးရဲလားဆိုလို့ရှင်
မနဲ့ပူပူလေးလေးလေးပေါ့နော်ဝိုင်းဖွဲ့ပြီးစားကြတာလေအရာကိုပြောစရာကောင်းတယ်နော်အင်းပေါ့အရာသာလည်းကောင်းတယ်နောက်ပြီးတော့ရမင်းတို့ကပြောခဲ့တယ်လို့ပဲဒီရာသီဥတုနဲ့လည်းအန်ကိုက်ဖြစ်တဲ့အစားအစာဆိုတော့ထမင်းနဲ့ကအတိုင်းထက်လုံးပဲပေါ့နော်ကဲဟုတ်ပါပြီဒီတစ်ပတ်မှာကထမင်းနဲ့အကြောင်းကိုပြီးတော့ထမင်းနဲ့ထဲမှာပါဝင်တဲ့ပါဝင်ပစ္စည်းတွေအကျိုးကျေးဇူးတွေကိုနောက်ပြီးတော့ထမင်းနဲ့ထိုးနည်းတွေပါပြောပြရတဲ့အတွက်ပရိသတ်တွေအနေနဲ့လည်းဂျင်းနဲ့နှစ်သိမ့်ကြမယ်လို့အမှုကပြောလင်ပါတယ်ဆက်လက်ပြီးတော့လည်းဒီအစီအစဉ်ကနေပြီးတော့တဘာဝရဲ့လှုပ်ဝက်ချက်တွေအကြောင်းကိုအများကြီးဖော်ထုတ်တင်ဆက်ပေးဖို့ကြံရှိနေပါသေးတယ်။ဒါကြောင့်မလို့ရမင်းတို့ရဲ့ Natural Healing အစီအစဉ်ကိုစောင့်မျှော်ကြည့်ရှုကြဖို့တခါတည်းဖိတ်ခေါ်ရင်းနဲ့ဒီတစ်ပတ်အစီအစဉ်ကတော့နှုတ်ဆက်လိုက်ပါရစေ။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပဲတင်ရှိပါရစေရှင်။